ဒီတော့ဒီကနေ့ပိဋကပေါင်းသူတော်ကောင်းတို့ကိုဦးဇင်းတို့ဗာတရားဟောမှာတော့ဆိုလို့ရှိရင်ဓမ္မပဒပါဠိတော်ပန္တိတဝတ်မှာလာရှိတဲ့ပန္တိတသာမဏေကိုအကြောင်းပြုပြီးတော့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဂါထာတစ်ပုဒ်ရှိပါတယ်အဲ့ဒီဂါထာလေးကိုဥတည်ပြီးတော့ဗမာလိုခေါင်းစဉ်လေးတက်ပြီးတော့ပြောပါချမ်းသာခြင်းရင်စိတ်ကိုပြင်းလို့တရားခေါင်းစဉ်ကိုအဲ့ဒါလိုမှတ်ရမယ်ဗျာဗါတဲ့တော့ချမ်းသာခြင်းလို့ရှိရင်မိမိရဲ့စိတ်ကိုပြင်ရမယ်စိတ်ကိုပြင်ဖို့လိုသလားဖေဟာလို့မေးရင်အများကြီးလိုတာပေါ့လို့ဖြေရမယ်ဟုတ်လားခုတရားဓမ္မတို့ဦးဇင်းတို့ရဲ့စိတ်ဟာကိုယ့်တဲ့အဆင့်နှိမ့်တဲ့စိတ်တွေနဲ့စာရင်တော့အဆင့်မြင့်တယ်လို့ပြောလို့ရပါတယ်ဒါပေမဲ့ကိုယ့်တဲ့အဆင့်မြင့်တဲ့စိတ်တွေနဲ့စာမယ်ဆိုရင်တော့အဆင့်နှိမ့်တယ်လို့ပြောလို့မရဘူးလားအဲ့ဒီအဆင့်နှိမ့်နေတဲ့စိတ်ကိုအဆင့်မြင့်သွားအောင်ပြင်ဖို့မလိုဘူးလားဘယ်ချိန်ထိပြင်ရမှာလဲလို့မေးလို့ရှိရင်ယဟန္တာဖြစ်သည့်အထိပြင်ရမှာဟုတ်လားနှိမ့်ကြတဲ့စိတ်ကနေမြင့်မြတ်တဲ့စိတ်ဖြစ်အောင်ဆိုးတဲ့စိတ်ကနေကောင်းတဲ့စိတ်ဖြစ်အောင်အဆင့်မရှိတဲ့စိတ်ကနေအဆင့်ရှိတဲ့စိတ်ဖြစ်အောင်မိမိရဲ့စိတ်ကိုကြိုးစားပြီးတော့ပြင်ဆင်ကြရမှာဘယ်ချိန်ထိပြင်ရမှာလဲဆိုတော့ခုနတခါကြီးကပြောတယ်တည်တဲ့အထိတယ်နော်တည်တဲ့အထိမကဘူးနော်နောက်ဘဝဘဝတိုင်းယဟန္တာမဖြစ်မချင်းစိတ်ရဲ့ပြင်ဆင်မှုလုပ်ငန်းကမပြီးဆုံးဘူးလို့အဲ့ဒါလိုပြောရမယ်ဟုတ်ရဲ့လားအဲ့ဒါလောက်လေးနဲ့တဲ့လုပ်ငန်းစဉ်ကြီးတည့်ရက်လို့သဘောပေါက်ပြီးတော့စိတ်ကိုပြင်ရမယ်ဆိုတော့အခုဆိုးနေတယ်လို့ဆိုလိုတာမဟုတ်ဘူးနော်အခုလည်းပဲကောင်းတဲ့လောက်တော့ကောင်းကြပါတယ်ဒကာကြီးတို့ရောဒကမကြီးတို့ရောဦးဇင်းတို့ရောသို့တော့အဆင့်ဆိုတာကအမျိုးမျိုးရှိတာကိုနှိမ့်နာနဲ့စာတော့မြင့်တယ်မြင့်နာနဲ့စာတော့နှိမ့်တယ်အဲ့ဒီတော့ဒကာဓမ္မတို့ရဲ့စိတ်တွေပဲအဆင့်ရှိတယ်လို့ဦးဇင်းတို့မသိပါဘူးသို့တော့တည်တည်ချာချာသိတာကတော့ဒကာဓမ္မတို့ရောဦးဇင်းတို့ရောပြင်ဆင်ဖို့လိုသေးတယ်ဆိုတာတော့သိကြတယ်အဲ့ဒါလက်ခံရလားလက်ခံတယ်အဲ့ဒီတော့ချမ်းသာခြင်းလို့ရှိရင်အရေးအကြီးဆုံးကမိမိရဲ့စိတ်ကိုမြင့်မြတ်လာအောင်စင်ကြဲလာအောင်တန့်ရှင်းလာအောင်ကောင်းလာအောင်ပြင်ဆင်ရမယ်ဒါကလည်းကိုယ့်ရဲ့စိတ်ဟာပြင်ဆင်ဖို့လိုသေးတယ်ချိုးရင်းချက်တွေအများကြီးရှိတယ်အဆင့်သိမ့်မရှိသေးဘူးလို့ပထမဦးစွာနားလည်ဖို့တော့လိုသေးတယ်ကိုသိအထင်ကြီးပြီးတော့ငါပြင်ဆင်ဖို့သိမလိုပါဘူးလို့ထင်ထားရင်တော်တော်ဝမ်းနည်းစရာကောင်းတယ်အဲ့ဒီလူရဲ့ဘဝဟာဟုတ်လားအဆင့်တိုင်းမှာပြင်ဆင်သွားနိုင်မယ်ဆိုလို့ရှိရင်ပူရကောင်းတဲ့ချမ်းသာဒုက္ခကိုမရနိုင်ပြီဘူးလားရနိုင်တယ်ဗျဟုတ်လားဒါကြောင့်ချမ်းသာခြင်းရင်စိတ်ကိုပြင်ရမယ်ဘယ်ထိပြင်ရမှာလဲလို့မေးရင်ယဟန္တာမဖြစ်မချင်းပြင်ဆင်နေရမယ်အဲ့ဒီလိုမပြင်ဘူးဆိုလို့ရှိရင်ဆင်းရဲတွင်နဲ့နေအောင်မှာပဲဟုတ်လားဘယ်လိုပြင်ရမှာလဲဆိုတော့ဆိုးတဲ့စိတ်ကနေကောင်းတဲ့စိတ်ဖြစ်အောင်ပြင်ရမယ်ယုံညံ့တဲ့စိတ်ကနေမြင့်မြတ်တဲ့စိတ်ဖြစ်အောင်ပြင်ဆင်ရမယ်အစဉ်အတန်းတိတ်တဲ့စိတ်ကနေအစဉ်အတန်းမြင့်တဲ့စိတ်ဖြစ်အောင်ပြင်ဆင်ယူရမယ်စိတ်ကိုလေအဲ့ဒါကိုပိဋကပေါင်းသူတော်ကောင်းတို့ကိုဒီကနေ့နေ့ဦးဇင်းတို့တနာရီလောက်အချိန်ယူပြီးတော့စိတ်ရဲ့သဘောတဘာဝစိတ်ရဲ့အရေးပါအရာရောက်ပုံစိတ်ကိုဘလို့ပြင်ဆင်ကြမလဲဆိုတဲ့အချက်ကလေးတွေနဲ့ပတ်သက်ပြီးတော့ဒါဒီကနေ့ဦးဇင်းတို့ပြောသွားမယ်နော်ဒါကြောင့်ဒီတရားတော်ကိုမဟောကြားသေးခင်မနာကြသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုတော်မြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုသိစေရတရားလုံးစုံကိုသိတော်မူမြင်တော်မူတဲ့သဗ္ဗညုတဉာဏ်ဒီဟုသောပညာကိုထိုမဟာကရုဏာကိုပညာကိုနှစ်ပါးစုံတို့နဲ့ပြည့်စုံတော်မူတဲ့ဘုရားရှင်ကိုတော်မြတ်ကိုယူသည်မြတ်တို့ရှိခိုးပူဇော်ကြအောင်စို့အလုံးလက်အုပ်ကလေးတွေခြေထားကြကရုဏာတိတလဟရယမဟာပညာပိဇောတဝိဟတမောဟတမံသနရမရလောကကရဝန္တိဒုက္ကတံဂတိဝိမု တံကရုဏာတိတလဟရယမဟာကရုဏာတော်ဖြင့်ဤမြသောစိတ်နှလုံးလေးရှိတော်မူပါဘိထသောပညာပိဇောတဝိဟတမောဟတမံ
အရဟတမေတိဟုသောအယောင်အလင်းဖြင့်ဝိဇ္ဇာတိဟုသောအမိုက်မှောင်ကိုဖေခွာတော်မူပြီးထသောသနရမရလောကကရုလူနှင့်မြမတတဝါနန္ဒတို့ဤကြောက်ထီတန်တုအလေးကရုပြုရာတဆူရီသောဆရာသခင်လည်းဖြစ်တော်မူပါပြီထသောဂတိဝိမု ddံ ဒေဝမနုဿာနိရယနှင့်ပေတတလိဆံလာရရှိငါတန်သောဂတိတို့မာလိအထူးသဖြင့်ကင်းလွတ်တော်မူပြီထသောသူကတံတတဝါတို့အားအကျိုးများကြောင့်ဟုတ်မှန်သောစကားကောင်းကိုသာမြတ်ဆိုတော်မူပါပြီထသောဗုဒ္ဓံသစ္စာလေးရတရားမြတ်ကိုလက်ပေါ်တင်ထားပရမညာကဲ့သို့ပြတ်သားထင်ထင်သိမြင်ပေတတ်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုမေယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုပညတ်ပရမတ်မှာမူယုံနံနှဖျားဖြစ်ကြပါသောဘုရားတပည့်တော်တို့သည်ဝဏိဝနာမှာကာယဝစီမနောချီ၍သုံးလီဒွါဒပနာမဖြင့်ဒုက္ခယုကျိုးလက်ဆောင်ကိုကရှိခိုးဥညွတ်ပါ၏မြတ်စွာဘုရားချမ်းသာခြင်းရင်စိတ်ကိုပြင်းစိတ်ဟာလောကကြီးမှာအရေးအကြီးဆုံးနဲ့အဓိကအကျဆုံးသောအရာလို့ပိဿပေါင်းသူတော်ကောင်းတို့ထိုက်တလို့သဘောပေါက်ကြပြီးဖြစ်မှာပါစိတ်ဒေနနေတိလောကောလောကကြီးကိုစိတ်ကခေါင်းဆောင်နေလောကကြီးဟာစိတ်ကြိုးကင်တယ်လို့စိတ်ချေလေတယ်လို့ဖြစ်နေကြတယ်လို့ဒါကိုလည်းပဲကြားဘူးကြတယ်မဟုတ်လားကြားဘူးကြတယ်နော်ဘလို့ကြိုးကင်ချေလဲနေတာလဲဆိုတော့ကောင်းတဲ့စိတ်တွေကလောကကြီးကိုကောင်းအောင်ဖန်တီးနေတာမကောင်းတဲ့စိတ်တွေကလောကကြီးကိုမကောင်းအောင်ဖန်တီးနေတာဆိုးတာတွေကောင်းတာတွေအကုန်လုံးဟာအဓိကစိတ်ပေါ်မှာမူတည်နေတာဟုတ်ရဲ့လားစိတ်ယုံမာတွေကလောကကြီးကိုအကြီးတန်းအောင်အယုတ်ဆိုးအောင်ဖန်တီးနေကြတာလောကကြီးမှာဆိုးတာတွေအကုန်လုံးဆင်းရဲတာတွေအကုန်လုံးတို့သည်မကောင်းတဲ့စိတ်တွေကောင်းဆောင်ပြီးတော့အဲ့ဒီမကောင်းတဲ့စိတ်တွေရဲ့အလျော်အားလျော်စွာပြုလုပ်ထားကြတဲ့ကာယကံဝစီကံတွေကြောင့်ဖြစ်ကြတယ်လောကကြီးမှာဆိုးနေတာတွေဒုက္ခရောက်နေတာတွေဆင်းရဲနေတာတွေယုံမှမှုတွေရက်စက်မှုတွေအဲ့ဒီလိုမကောင်းတာတွေအကုန်လုံးဟာဆိုးတဲ့စိတ်ရဲ့အလိုကျပြုထားကြလို့ပြောထားကြလို့မကောင်းတာတွေအကုန်လုံးဖြစ်နေတာဒကာကြီးမိုင်များဉာဏ်ရှိပါတယ်ချက်ထွင်ပြီးတော့စဉ်းစားကြည့်နော်လောကကြီးမှာကောင်းတာတွေအကုန်လုံးချမ်းသာတာတွေအကုန်လုံးအဆင်ပြေတာတွေအကုန်လုံးအဲ့ဒါတွေဟာကောင်းတဲ့စိတ်ရဲ့စီစားမှုအရာပြုထားကြလို့ပြောထားကြလို့ကောင်းတာတွေဖြစ်နေတာဟုတ်လားအဲ့ဒီတော့ဆိုးအောင်ဘယ်သူပြုနေတာလဲလို့မေးရင်ဆိုးတဲ့စိတ်တွေကပြုတာကောင်းအောင်ဘယ်သူပြုတာလဲလို့မေးရင်ကောင်းတဲ့စိတ်တွေကပြုတာဟုတ်ရဲ့လားဒါကြောင့်ဦးဇင်းတို့ဒေသနာတော်တွေမှာဆိုးတဲ့စိတ်ကောင်းတဲ့စိတ်တွေဟာလောကကြီးကိုခြေလှယ်နိုင်စွမ်းအားကြီးတယ်ဆိုတာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောထားတယ်မနောပုပ္ပင်္ဂမဓမ္မမနောတိထာမနောမေယမနတ္တာစီပတန္နေနပါတတိဝါကရောတိဝါတတောနံဒုက္ခမနွေတိစက္ကံဝဝဟာတောပရံစိတ်ဟာအရာရာကောင်းဆောင်မကောင်းတဲ့စိတ်တွေနဲ့ပြုကြမယ်ပြောကြမယ်ဆိုလို့ရှိရင်ဒုက္ခတွေဟာတတိတဒန်းကြီးနောက်ကနေပြီးတော့လိုက်လာမှာပဲတဲ့နွားချေရာရဲ့နောက်ကိုလှဲပင်းရာကြီးအစင်လိုက်တယ်လို့မကောင်းတဲ့စိတ်တွေနဲ့ပြုကြမယ်ပြောကြမယ်ဆိုရင်ဒုက္ခတွေဟာနောက်ကနေပြီးတော့မဆုံးနိုင်အောင်မရေမတွက်နိုင်အောင်လိုက်လာမှာပဲတဲ့ဒါကြောင့်ဒုက္ခတွေအားလုံးဟာမကောင်းတဲ့စိတ်တွေကိုအခြေခံပြီးတော့ပြုထားကြပြောထားကြလို့ဒုက္ခတွေဖြစ်ကြတာမဟုတ်လားဗျနော်အေးဘာကြောင့်ဦးဇင်းတို့ကဒါကိုပြောနေရတာတော့ဆိုတော့စိတ်ကိုပြင်းကျင်စိတ်ပေါက်အောင်မကောင်းတဲ့စိတ်တွေဟာဘလို့ဆိုးတဲ့အကျိုးတွေကိုဖြစ်စေပါတယ်လို့ပထမဦးစွာနားလည်ဖို့မလိုဘူးလားဒါမှမကောင်းတဲ့စိတ်ကနေကောင်းတဲ့စိတ်ဖြစ်အောင်ပြင်သင့်တကူလို့ပို့ပြီးတော့နားလေသဘောပေါက်လာမှာဟုတ်လားဦးဇင်းတို့ကရည်ရွယ်ချက်လေးနဲ့တရားကိုဟောပါတယ်ဗျာအခုဦးဇင်းဒီနေ့လေခွင်းမှာဘာတွေပြောဖို့ရည်ရွယ်ထားတော့ဆိုတော့
မကောင်းတဲ့စိတ်တွေဟာအင်မတန်ကြောက်စရာကောင်းတယ်ဆိုတာကိုပြောဖို့ဦးဇင်းရည်ရွယ်ထားတယ်ကောင်းတဲ့စိတ်တွေဟာအင်မတန်အားကိုးစရာကောင်းတယ်အင်မတန်မျက်နှိုးစရာကောင်းတယ်ဆိုတာလေးကိုပြောဖို့ရည်ရွယ်ထားတယ်အဲ့ဒီအချက်နှစ်ချက်ကိုပြောပြီးတော့ကောင်းတဲ့စိတ်ဖြစ်ဖို့မကောင်းတဲ့
တဇတာရံဝတံဖလံလောဘောဒေါသောစာမောဟောစာပုရိတံပါပစီတတံလူချင်းမှုတွေမကျေနပ်မှုတွေတွေ့ဝေမိုင်မဲမှုတွေဆိုတဲ့မကောင်းတဲ့စိတ်ဓာတ်တို့သည်အဲ့ဒီမကောင်းတဲ့စိတ်တွေဖြစ်လာပြီဆိုရင်အဲ့ဒီမကောင်းတဲ့စိတ်ကိုအဖြစ်ခံတဲ့ပုဂ္ဂိုလ်ဟာဘာနဲ့အလားတန်တူတယ်လဲဆိုတော့ဟိန္တံတိအတ္တတံဘူတာတဇတာရံဝတံဖလံတံဖလံမိမိရဲ့အတိတိတဇတာရံအခွန်လျင်အနှစ်ရှိသောကျူပင်ဝါပင်ကိုဟိန္တံတိဣဝဖြည့်စီတပ်ဖြတ်တဲ့ကဲ့သို့အတ္တတံဘူတာမိမိရဲ့အတွင်းတဏ္ဍာမှာဖြစ်ပေါ်၍နေကြကုန်သောလောဘဒေါသမောဟဆိုတဲ့သဘောတရားတို့သည်ပုရိသံပါပစီတတံထိုကဲ့သို့သောယုတ်မာသောစိတ်ရှိတဲ့ပုဂ္ဂိုလ်တွေကိုဟိန္တံတိဖြည့်စီတပ်ဖြတ်တတ်ကုန်၏မကောင်းတဲ့စိတ်တွေကိုယ်တဏ္ဍာမှာဖြစ်လာရင်ဘာနဲ့တူတယ်လဲဆိုတော့ဝါသည်သီးပြီဆိုတော့အဲ့ဒီဝါသည်လည်းသီးပြီးရောဝါပင်ဟာသေတော့တာပဲဟုတ်ရဲ့လားကျူသည်သီးပြီဆိုရင်အဲ့ဒီကျူပင်ဟာသေတော့တာပဲအဲ့ဒီဝါသည်ကျူသည်ဟာသူ့ရဲ့မိခင်အပင်ဖြစ်တဲ့ဝါပင်ကျူပင်ကိုအသေးတတ်တယ်လို့မျိုးမကောင်းတဲ့စိတ်တွေမိမိတို့ရဲ့တတိပညာလစ်ဟင်းမှုကြောင့်ဖြစ်ပေါ်သွားတာနဲ့တပြိုင်တည်းအဲ့ဒီပုဂ္ဂိုလ်ရဲ့ဘဝကိုဆင်းရဲအောင်ဒုက္ခရောက်အောင်တပ်ဖြတ်သောနည်းနဲ့တပ်ဖြတ်တတ်တယ်တဲ့ဒါကြောင့်မကောင်းတဲ့စိတ်တွေဖြစ်ရတာဟာဒီဒေသနာတော်အလိုရသေသည်သီးတာဒကမာကြီးတွေမကောင်းတဲ့စိတ်ဖြစ်ရတာဟာဘာဖြစ်တယ်သေသည်သီးတာဗျဒီနေရာမှာသေတယ်ဆိုတာကလည်းပဲအမျိုးမျိုးရှိပါတယ်ဘုံကနေလဲပြီးတော့မလှုပ်နိုင်မရှားနိုင်အသက်ရှူရက်သွားမှသေတာလို့ခေါ်တာမဟုတ်ဘူးလေအဲ့ဒီသေခြင်းကတော့လူတိုင်းနားလေတာပေါ့ဗျဟုတ်လားနောက်ထပ်သေတယ်ဆိုတာအမျိုးမျိုးရှိတယ်ဒီအသက်ဇီဝိတယုံနာခန္ဓာအစဉ်ပြတ်ပြီးတော့ဘဝပြောင်းသွားတယ်နောက်ဘဝတစ်ခုဖြစ်သွားတယ်ဒါလည်းသေတာပါပဲသို့တော့သေခြင်းကအမျိုးမျိုးရှိတယ်သူတော်ကောင်းသက်သေတယ်ဆိုတာလည်းရှိသေးတယ်တဲ့ဟုတ်လားဘာသက်သေတယ်သူတော်ကောင်းသက်သေသွားတာတဲ့သူတော်ကောင်းတက်ကဘာလဲဆိုတော့ဟိရိဥတ္တပတရားဟာသူတော်ကောင်းရဲ့အသက်တဲ့နော်မကောင်းတာလုပ်ရမှာပြောရမှာကိုရှက်တဲ့သဘောမကောင်းတာတွေလုပ်ရမှာပြောရမှာဟာကြောက်เสียကောင်းတယ်ဆင်းရဲတဲ့အကျိုးတွေပြီးမှာပဲလို့နားလည်ပြီးတော့ကြောက်တဲ့သဘောဟုတ်လားမကောင်းတာဒီသာနဲ့ရှက်เสียမကောင်းတာဒီသာနဲ့လောကမှာကြောက်เสียလို့နားလည်ပြီးတော့အဲ့ဒီရှက်ချင်းကြောက်ချင်းသည်သူတော်ကောင်းတို့ရဲ့အသက်အဲ့ဒီအရှက်အကြောင်းမရှိတော့တာတဲ့တပြိုင်တည်းသူတော်ကောင်းအသက်သေသွားပြီဟုတ်ရဲ့လားဒါကြောင့်လောဘဒေါသမောဟဖြစ်လာလို့ရှိရင်အဲ့ဒီသူတော်ကောင်းသက်ကသေတာပဲဟုတ်ရဲ့လားလူချင်းမှုအားကြီးတော့ပေးတတ်ရင်ရှက်သေးလားမရှက်တော့ဘူးရရင်ပြီးတော့လုံးမှာပဲလေလူချင်းမှုတွေအားကြီးလာပြီဆိုတော့အော်ဒီအမှုကြီးကဒုစရိုက်မှုကြီးပဲမကောင်းတဲ့အမှုကြီးပဲငါ့ကိုတစ်ချိန်ချိန်ကြရင်နှိမ့်ဆက်မှာလို့ကြောက်တဲ့သဘောကောရှိသေးလားမရှိတော့ဘူးလောဘကြီးလာရင်သူတော်ကောင်းသက်လို့ဆိုရတယ်ဟိရိဥတ္တပအရှက်အကြောက်တရားတွေပျောက်သွားတယ်မရှိတော့အဲ့ဒါလိုပဲဒေါသကြီးလာရင်လည်းပဲငါလှုပ်ချင်ရလှုပ်ရရင်ပြီးတာပဲဆိုပြီးတော့ရှက်တဲ့သဘောကြောက်တဲ့သဘောမရှိတော့အဲ့ဒါလိုပဲတူဝေမိုက်မဲမှုတွေအကောင်းနဲ့အဆိုးအကြောင်းနဲ့အကျိုးဘာမှခွဲခြမ်းပြီးတော့နားမလည်ဘူးဆိုလို့ရှိရင်လည်းပဲသူတော်ကောင်းသက်ဟာတည်ဆုံးသွားတယ်ဟုတ်လားဒါကြောင့်မကောင်းတာတွေဖြစ်ရတာဒီမကောင်းတဲ့စိတ်တွေဖြစ်ရတာဒီဒီဒေသနာတော်အလိုရသေသည်သီးတာနော်စောစောကဒေသနာတော်အလိုရကတော့အင်မတန်မုန်းတီးတဲ့ရန်သူတယောက်ကနှိပ်စက်တာတဲ့မကောင်းတဲ့စိတ်တွေကမိမိတို့ကိုဒီဘဝရောနောက်ဘဝရောဆင်းရဲဒုက္ခတွေအမျိုးမျိုးတွေ့အောင်နှိပ်စက်နိုင်စွမ်းရှိတယ်လို့မြတ်စွာဘုရားကတော့မကောင်းတဲ့စိတ်တွေကိုကြောက်စရာတွေပဲလို့နားလည်ပြီးတော့ကြောက်တဲ့စိတ်တွေဖြစ်စေဖို့ဥပမာတွေအမျိုးမျိုးဆောင်ပြီးတော့မပြောဘူးလားပြောတယ်ဦးဇင်းတို့နှစ်ချက်ပြောလိုက်တယ်နော်မကောင်းတဲ့စိတ်သည်မုန်းတီးနေတဲ့ရန်သူချင်းချင်းနှိပ်စက်တာတွေပို့ပြီးတော့နှိပ်စက်နိုင်စွမ်းရှိတယ်မကောင်းတဲ့စိတ်သည်ဖြစ်ပေါ်ခွင့်ပြုလိုက်မယ်ဆိုလို့ရှိရင်ဝါသည်ကျူသည်များသည်ဝါပင်ကျူပင်ကိုအသေးတတ်တယ်လို့မျိုးမ
မကောင်းသောစိတ်ပိုင်ရှင်ကိုအသေးသက်နိုင်စွမ်းရှိတယ်လို့ပိဿတို့ကဉာဏ်ရှိပါတယ်ကိုချက်ထွင်ပြီးတော့စဉ်းစားကြည့်ပါမကောင်းတဲ့စိတ်တွေတကယ်ကြီးထွားလာရင်ပဂရိသက်တောင်သေသွားနိုင်တယ်ဗျနော်ဒီအသက်တောင်သေသွားနိုင်တယ်မကောင်းတဲ့စိတ်တွေပြင်းထန်ပြီးတော့လောဘဒေါသကြီးလွန်းပြီးတော့ရုတ်တရက်သေသွားတဲ့မသားတွေအများကြီးရှိတယ်မဟုတ်လားရှိတာပေါ့ဗျနော်ဒါကြောင့်မကောင်းသောစိတ်တွေဖြစ်ရတာဒီတကယ်ကိုမကောင်းဘူးလို့နားလည်ပြီးတော့အဲ့ဒီမကောင်းသောစိတ်ကနေကောင်းသောစိတ်ကိုရောက်အောင်ပြင်ဖို့မလိုဘူးလားလိုတယ်ဒါမကောင်းသောစိတ်ရဲ့ကြောင့်ပဲဖွယ်ရာကိုဒေသနာတော်တဲကအမြတ်ကလေးလောက်ဦးဇင်းတို့ပြောပြတာနောက်ဦးဇင်းတို့ဒုတိယပြောဖို့ရည်ရွယ်ထားတာကကောင်းသောစိတ်ရဲ့ကောင်းနိုင်စွမ်းဟုတ်ရလားကောင်းသောစိတ်ရဲ့ဗာလေကောင်းနိုင်စွမ်းမနသာစီပတန်နေနဘာတတိဝံကရောတိဝံတတောနံဒုက္ခမနွေတိသာယာဝအနုပါယိနိပတန်နေနာကြည်လင်သောမနသာစိဖြင့်စေပါတတိဝံအကယ်၍ပြောမူလီပြောညာအံစေကရောတိဝံအကယ်၍ပြုမူလီပြုညာအံကောင်းတဲ့စိတ်ကလေးတွေနဲ့ပြုကြမယ်ပြောကြမယ်စိတ်ကောင်းနှလုံးကောင်းလေးတွေမွေးကြမယ်တန်ရှင်းတဲ့ရိုးသားတဲ့ဖြောင့်မတ်တဲ့စိတ်ကလေးတွေနဲ့လှုပ်ကြကင်ကြမယ်ဆိုလို့ရှိအဲ့ဒီပုဂ္ဂိုလ်ရဲ့နောက်ကိုချမ်းသာဒုက္ခဟာတတိတန်းကြီးလိုက်နေမှာပါတဲ့နော်ကောင်းတဲ့စိတ်ကလေးတွေကောင်းဆောင်ပြီးတော့ကောင်းတဲ့စိတ်ကလေးတွေအရင်ခံပြီးတော့ပြောကြမယ်ပြုကြမယ်ဆိုရင်ချမ်းသာဒုက္ခဟာအစဉ်အတန်းကြီးတစ်ဖွဲ့လိုက်နေမှာဘာနဲ့တူတယ်လဲဆိုရင်မိမိရဲ့အရေးဟာမိမိရဲ့နောက်ကိုအစဉ်လိုက်တယ်လို့မျိုးလိုက်ပါလိမ့်မယ်တဲ့ဒါကြောင့်ချမ်းသာဒုက္ခကိုဘယ်အရာကမှမပေးနိုင်ဘူးကောင်းသောစိတ်ကလွယ်လို့ဟုတ်ရလားကောင်းသောစိတ်ကလွယ်လို့မိမိကိုကူညီနိုင်သောဖေးမနိုင်သောစောင့်ရှောက်နိုင်သောကောင်းသွားစေသောအရာအခြားမရှိလို့ဒကာဓမ္မတို့ဦးဇင်းတို့တွေနည်းနည်းသဘောပေါက်ထားတဲ့နေဗျဟုတ်ရလားကောင်းသောစိတ်ကလွယ်လို့အခြားကိုယ်ကိုကူညီဖေးမစောင့်ရှောက်ကောင်းသွားစေမယ့်အရာအခြားမရှိနော်မြတ်စွာဘုရားကဘလောက်ထိတင်စားပြီးတော့ပြောထားလဲဆိုရင်နောက်ထပ်ဒေသနာလေးအကျဉ်းချုပ်နာဓမ္မာတာပိတာကိရာအင်ဂျေဝါပိစညာတကသမ္မာပဏိဟိတံစိတ်တံတေယသောနံတတောကရေတံဒုက္ခံထိုမိမိလိုချင်နေတဲ့ချမ်းသာဒုက္ခတည်းဟူသောအကျိုးတရားကိုမာတာမိခင်သည်နာကိရာထပြုလို့၍မပေးနိုင်ကုန်ပိတာဖခင်သည်လည်းပဲနာကိရာထပြုလို့၍မပေးနိုင်ကုန်အင်ကြီးပြီးမိခင်ဖခင်ကျေးဇူးရှင်တို့မှာတမျိုးဖြစ်ကုန်သောညာတကာပြီးရွှေမျိုးသားချင်းချစ်ကျွန်းဝင်ကြတဲ့မေတ္တာရှိကြတဲ့မိတ်ဆွေပေါင်းတင်တို့သည်လည်းပဲနာကိရာထပြုလို့၍မပေးနိုင်ကုန်တကယ်ချမ်းသာစေချမ်းသာမှာတကယ်ကောင်းတာတွေကိုအမေကလည်းမပေးနိုင်ဘူးအဖေကလည်းမပေးနိုင်ဘူးမေတ္တာရှိကြတဲ့မိတ်ဆွေပေါင်းတဲ့ချစ်ချမ်းဝင်တဲ့ပုဂ္ဂိုလ်တွေကလည်းမပေးနိုင်ဘူးတဲ့သမ္မာပဏိဟိတံစိတ်တံတေယသောနံတတောကရေစိတ်ကောင်းနှလုံးကောင်းကလေးကမိမိလိုချင်တဲ့ချမ်းသာဒုက္ခကိုပေးပါလိမ့်မယ်တဲ့အဖေအမေတဲ့ကိုယ့်ပုံမှာမေတ္တာရှိတယ်လို့ဘယ်သူရှိအောင်မှာလဲဗျာဒကာကြီးတို့မကြီးများအဲ့ဒီအဖေအမေတွေမေတ္တာရှိတဲ့ပုဂ္ဂိုလ်တွေမပေးနိုင်တဲ့ချမ်းသာဒုက္ခမျိုးဟုတ်လားအဲ့ဒီလိုတကယ်ချမ်းသာဒုက္ခအစစ်အမှန်ကိုမိမိရဲ့စိတ်ကောင်းနှလုံးကောင်းကပဲမိမိကိုပေးပါလိမ့်မယ်တဲ့ဒါကုံအောင်ပြောထားတာနော်စိတ်တကယ်ကောင်းလာပြီဆိုလို့ရှိရင်စိတ်တကယ်အဆင့်မြင့်လာပြီဆိုလို့ရှိရင်ပိဋကရေနိဗ္ဗာန်ကိုတောင်မြင်နိုင်စွမ်းရှိလာတယ်ခုဒကာဓမ္မတို့ဦးဇင်းတို့တွေနိဗ္ဗာန်ကိုမမြင်သေးဘူးနိဗ္ဗာန်ကိုမမြင်သေးတော့ချမ်းသာစေချမ်းသာမှန်ကိုမမြင်သေးတော့ဒီချမ်းသာဒုချမ်းသာရောင်ကိုပဲချမ်းသာစေချမ်းသာမှန်ထင်ပြီးတော့လောဘတွေကြီးကြတယ်လူကျင်မှုတွေများလာတယ်လူကျင်တဲ့အတိုင်းမဖြစ်တဲ့အခါမကျေနပ်မှုတွေဖြစ်လာတယ်လူကျင်မှုရဲ့ဖြည့်ဆည်းပေးမဲ့အရာကိုတားဆီးလာပြီဆိုရင်အဲ့ဒီအတားဆီးတွေကိုဖျက်ဆီးပြစ်မယ်ဆိုပြီးတော့ဒေါသတွေမကြီးကြဘူးလားဒေါသတွေကြီးတယ်ဆိုတာလောဘတွေကြီးလို့ကြီးတာဗျအကြောင်းမဲ့ဒေါသဖြစ်တာမဟုတ်ဟုတ်လားဒေါသသဘောလေးကိုနှုတ်ကလေးနဲ့တူတူလေးရွတ်ကြည့်ပါအလိုမကြတာဗါတဲ့တော့အလိုမကြတာအလိုမကြတာကိုဘာခေါ်မလဲဒေါသတိတိကျကျစဉ်းစားတာ
အလိုမကြတာအလိုဆိုတာမရှိဘူးဆိုရင်မကြတာဆိုတာရှိနိုင်မှာမလားအစာတဲ့ကိုကစားအလိုဆန္ဒမရှိဘူးဆိုရင်အလိုဆန္ဒမပြည့်ဝလို့ဖြစ်ရတဲ့ဒေါသဖြစ်ကိုမဖြစ်ဘူးဟုတ်လားအဲ့ဒီတော့အလိုဆန္ဒတွေရှိနေသေးသမျှအလိုကြခြင်းအလိုမကြခြင်းဆိုတာတွေရှိနေအောင်ပါပဲဆိုလိုတာကလောဘတွေရှိနေသေးသမျှဒေါသတွေကြီးနေရအောင်ပါပဲဒေါသတွေကြီးနေရအောင်ကြီးနေရသေးသမျှဒုက္ခတွေရောက်နေရအောင်ပါပဲစိတ်ဟာမပင်မပန်းမသက်မတဖြစ်နေအောင်ပါပဲဒါကြောင့်ဦးဇင်းတို့ကျမ်းဂန်နေတဲ့ကတော့ဒေါသဟာအနာယောဂနဲ့တူတယ်တဲ့မနေ့ကဦးဇင်းတော်တော်ပြင်းပြင်းထန်ထန်ကျမ်းမာရေးဖောက်ပြန်တယ်တကူလုံးကြည့်လိုက်တယ်ဘယ်နာလေးမှကောင်းတာမတွေ့ရဘူးဘယ်နာလေးမှသက်သာတဲ့သဘောမရှိဘူးအနာယောဂနော်တကယ်ကြီးမိုက်မြဒေါသကိုအနာယောဂနဲ့မြတ်စွာဘုရားဥပမာပေးတယ်အမှတ်ရမိတယ်သိတ်ကောင်းတဲ့ဥပမာပဲဒေါသဖြစ်နေတဲ့အခါမကြည်မနှက်ဖြစ်နေတဲ့အခါဘဝမှာဘာတွေပဲရှိဘာတွေပဲဖြစ်နေအဲ့ဒီအချိန်မှာတော့တကယ့်ကိုဆင်းရဲတုံးဆင်းရဲကြီးဖြစ်နေတာပဲအလိုမကြတာဖြစ်နေတဲ့အချိန်မှာဘာတွေဖြစ်နေတယ်ဆင်းရဲတာတွေဖြစ်နေတာဗျာဟုတ်ရလားဒါကြောင့်ဒကာဓမ္မတို့ဦးဇင်းတို့တွေကနိဗ္ဗာန်ကိုမမြင်သေးတော့ဒီချမ်းသာတို့ချမ်းသာရောင်ကြီးကိုပဲချမ်းသာသေးချမ်းသာမှထင်ပြီးတော့အကောင်းထင်ပြီးတော့နေတယ်အဲ့ဒီတော့လောဘတွေကြီးလာတယ်လောဘတွေကြီးလာတော့ဒေါသတွေကြီးလာတယ်စိတ်ရဲ့ဆင်းရဲမှုပူလောင်မှုတွေဖြစ်လာတယ်အမှန်မမြင်ဘူးဗျာအမှန်မမြင်တော့အကောင်းထင်တယ်အဲ့ဒါအဝိဇ္ဇာပေါ့နော်အကောင်းထင်လာတော့တခါတည်းဓာတ်လိုချင်မှုတန်းဖြစ်လာတယ်အဲ့ဒါလောဘဖြစ်လာတယ်လိုချင်တာတွေကရတာလည်းရှိတယ်မရတာလည်းရှိတယ်ဘယ်ဟာကများမယ်ထင်တယ်မရတာကများမယ်အလိုမကြတာတွေများတယ်လို့ဝန်ခံလိုက်တာပေါ့ဟုတ်ရလားအေးအဲ့ဒီတော့ဒေါသတွေဖြစ်လာတယ်မောဟလောဘဒေါသဆရာကြီးကတော့မောဟပဲဗျနော်တခါကြီးမိုက်များထားပါတော့အဲ့ဒါလို့စိတ်ဓာတ်တွေနှိမ့်ကြနေတဲ့အချိန်မှာနိဗ္ဗာန်ကိုမြင်နိုင်ဘူးစိတ်ဓာတ်တွေတကယ်မြင့်လာပြီအည်သွေးရှိလာပြီအမှန်တွေမြင်မာများလာပြီစိတ်ဓာတ်တွေဖြူရှင်းလာပြီတန်ရှင်းလာပြီဆိုရင်နောက်ဆုံးနိဗ္ဗာန်ကိုမြင်မယ်ခန္ဓာရဲ့အပြစ်ကိုမြင်မယ်ခန္ဓာဟာဆင်းရဲပဲဆိုတာတကယ်သိမယ်တကယ်သိလာတာနဲ့တပြိုင်နက်တည်းလူကျင်မှုဟာတကယ်နည်းလာမယ်လူကျင်မှုနည်းလာတာနဲ့တပြိုင်နက်တည်းအလိုမကြဘူးဆိုတာတွေဟာနည်းလာမယ်လူကျင်တာတွေများနေသေးသမျှကြိုးစားအထောက်မှုတွေများမယ်ကြိုးစားအထောက်မှုတွေများလာတာနဲ့တပြိုင်နက်တည်းအခက်အခဲတွေအကျက်အတဲတွေခလုတ်တွေဆူညောင်းတွေဆိုတာတွေအများကြီးဖြစ်လာမယ်သဘောပေါက်တယ်နော်အေးဒါကြောင့်ကောင်းတဲ့စိတ်ကလေးကိုအခြေခံလိုက်ရတာဟာဘလောက်ကောင်းလဲဆိုတာလေးကိုပုံပေါ်အောင်ပြောနေတာဦးဇင်းကတော့အမြင့်ဆုံးကိုတက်ပြီးတော့ပြောရနေတာเนาะအခုစကားကစိတ်တကယ်ကောင်းလာပြီစိတ်တကယ်မြင့်မြတ်လာပြီဆိုလို့ရှိရင်တကယ်ဖြူစင်လာပြီဆိုလို့ရှိရင်ဘာကိုတောင်မြင်နိုင်တယ်နိဗ္ဗာန်ကိုတောင်မြင်နိုင်တယ်အရိယာဆိုတာနိဗ္ဗာန်ကိုမြင်တဲ့ပုဂ္ဂိုလ်တွေကိုအရိယာလို့ခေါ်တာဟုတ်ဗျခင်ဗျားတို့ကျုပ်တို့ကနိဗ္ဗာန်ကိုတခါမှမမြင်ဘူးသေးတော့အာယုံမပြုတ်ဘူးသေးတော့ဘာလို့ခေါ်တယ်ပုထုဇဉ်လို့ခေါ်တာနိဗ္ဗာန်မမြင်သေးတော့နိဗ္ဗာန်မြင်လောက်အောင်စိတ်ကလည်းမဖြူစင်သေးတော့ပုထုဇဉ်နဲ့ဗျာပုထုဇဉ်ဆိုတာဘာပြောတာတော့ညင်နွမ်းတဲ့စိတ်တွေအများကြီးဒင်ပြည့်ကြက်ပြည့်ယာနှုံးပြည့်ဖြစ်နေတာကိုပုထုဇဉ်လို့ခေါ်တာအဲ့ဒါကိုများဂုံယူပြီးတော့ဒုက္ခပုထုဇဉ်ပဲဟဲ့ဖြစ်အောင်မှာပဲလို့တခါတလေလေပြောမိတာပေါ့ဟုတ်လားအေးအဲ့ဒီတော့စိတ်တကယ်ဖြူလာပြီဆိုတော့အရိယာဆိုတာကိုကစားဖြူစင်ခြင်းလို့အဓိပ္ပာယ်ရတာမဟုတ်လားအေးစိတ်တကယ်ဖြူလာပြီစိတ်တကယ်အဆင့်မြင့်လာပြီဆိုရင်နိဗ္ဗာန်ကိုမြင်ပြီးတော့လောကရဲ့အမှန်တရားတွေကိုမြင်ပြီးတော့စိတ်ဓာတ်တွေမြင့်ပြီးတော့ဆင်းရဲဒုက္ခတကယ်ငြိမ်းသွားကြတယ်ဒါကြောင့်စိတ်တွေဖြူစင်ရတာစိတ်တွေကောင်းရတာဟာလောကမှာအကောင်းဆုံးပဲလို့နားလည်ဖို့မလိုဘူးလားစိတ်တွေတကယ်ဆိုးရတာဟာစိတ်တွေတကယ်ရုပ်ရတာဟာလောကမှာတကယ်အဆိုးဆုံးပဲလို့မြင်ဖို့မလိုဘူးလားအေးအဲ့ဒီလိုဆိုလို့ရှိရင်ဆိုးတဲ့စိတ်ကနေကောင်းတဲ့စိတ်ဖြစ်အောင်မိမိကိုယ်ကိုစူးစမ်းပြီးတော့မပြင်ဆင်သင့်ဘူးလားပြင်ဆင်သင့်တယ်ရုပ်ညံ့တဲ့စိတ်ကနေမြင့်မြတ်တဲ့စိတ်ဖြစ်အောင်မပြင်ဆင်သင့်ဘူးလားပြင်ဆင်သင့်တယ်ဒီလိုဆိုရင်ဦးဇင်းကတပည့်တော်တို့ကိုအဆင့်နှိမ့်တဲ့လူတွေလို့ဆွဆွဲတာလားလို့အဲ့ဒါလိုမေးမယ်ဆိုရင်လည်းမေးခွင့်ရှိတယ်နော်ဒါဦးဇင်းတို့ဝန်ခံပါတယ်ဦးဇင်းတို့လည်းပဲအဆင့်နှိမ့်တဲ့စိတ်တွေပဲရှိသေးတယ်ဒကာကြီးဒကာမကြီးများကိုဘယ်လိုလဲအဆင့်မြင့်တဲ့တအားမြင့်တဲ့စိတ်တွေဖြစ်ပြီလားအဲ့ဒါလို့ဆိုရင်ပြင်ဖို့လိုသေးတယ်လို့ဝန်ခံတာပေါ့
အဲ့ဒီလိုဆိုရင်ပြင်ဖို့လိုတယ်ဆိုတာတော့သိကြသွားပြီဟုတ်ရဲ့လားဆိုကြပါစို့ခန္ဓာကိုယ်မှာမပြေလည်ဘူးတဏှာနာကျင်ကြိုက်ခဲနေတယ်တခုခုဖြစ်နေတယ်ဘယ်သွားမှာတော့စေကံသွားရမှာပေါ့ကိုကောင်းအောင်မပြင်တတ်တော့လို့ပြင်လို့မဖြစ်တော့လို့ဆရာဝန်ဆရာမတွေကိုကျုပ်ခန္ဓာကိုယ်ကိုပြင်ပေးပါအောင်ဗျာအဲ့တော့ဟိုကနားလေတယ်လေနားလေတော့ကိုင်းငါကလည်းဓာလိုက်တော့ပြင်လို့ဖြစ်မှာမဟုတ်ဘူးဆိုတော့စေထိုးတန်ထိုးစားတန်စားစေးပေးတန်ပေးပြီးတော့ခန္ဓာကိုယ်ကိုဘာလို့ပေးလိုက်တော့ပြင်ပေးလိုက်တယ်အချိန်တန်တော့ကောင်းသွားရောအမြဲတမ်းပြင်နေရတယ်နော်ရုပ်ပိုင်းဆိုင်ရာခန္ဓာကိုယ်ကြီးဆရာဝန်စေကန်းတွေကိုသွားမှပြင်တာလို့နားလေထားရင်လည်းအမြင်နဲ့ကျင်သေးတယ်နေတိုင်းကိုယ့်ဟာကိုယ်လည်းပြင်းနေရတယ်မဟုတ်လားမနဲ့လင်းလာတော့အညစ်အကြေးတွေကိုသုတ်တင်ပေးရတယ်မပြင်မဲမစင်မဲထားလို့ဖြစ်မလားဗျပြီးတော့ဘာဖြစ်တော့အစာကျွေးရတယ်နော်ပြီးတော့အဝတ်ကောင်းကောင်းဆင်းရတယ်ဘာလို့တုံဆိုတော့ဒီခန္ဓာကိုယ်အဆင်ပြေအောင်လို့ပြင်ပေးနေရတယ်နော်စိတ်ကဓာတ်ထက်ပိုးပြီးတော့ပြင်ဖို့လိုအပ်တယ်နော်ဒကာကြီးဒီမိုင်းများစိတ်ကပါလေအဲ့ဒါထက်ပိုးပြီးတော့ပြင်ဖို့လိုအပ်တယ်ဒီစိတ်ကလေးနဲ့လူလုံနေရတာဗျဒကာကြီးဒီမိုင်းများဘေးကရှိတာတွေကရှိတာပဲလေဘလောက်ပဲရှိပါလေပြောဘေးမှာပဲကိုယ်ထဲမှာဘာမှရှိတာမဟုတ်ကိုယ်ထဲမှာစိတ်ပဲရှိတာခံစားမှုတွေပဲရှိတာကိုရှိတာတွေနဲ့ပတ်သက်ပြီးတော့ကိုတွေးတာခေါ်တာတွေနဲ့ကိုအမျိုးမျိုးအထင်မှားနေတာတော့ရှိတာပေါ့လေဟုတ်လားဒါပေမဲ့ကိုတကယ်နေရတာကကိုစိတ်ကလေးနဲ့ကိုနေရတာအစင်းနေတဲ့စိတ်တွေနဲ့နေတော့ဆင်းရဲပြီးတော့နေတာပဲရှိမရှိဂုံနေမြင့်မမြင့်အစင်းနေတဲ့စိတ်နဲ့နေရရင်ဆင်းရဲနေတာပဲဟုတ်လားအစင်းမြင့်တဲ့စိတ်ကလေးနဲ့နေရရင်ချမ်းသာနေတာပဲအဲ့တော့တရားဓမ္မတို့ဦးဇင်းတို့တွေဘယ်သူနဲ့နေတာလဲလို့မေးရင်စိတ်နဲ့နေတာခံစားမှုလေးနဲ့နေတာဒါရိုးရိုးလေးဦးဇင်းကအကြမ်းမြင့်အရက်စကားလေးပြောကြည့်တာနော်တခါကြီးမိုက်များဒါကြောင့်ကိုတကယ်ချမ်းသာခြင်းလို့ရှိရင်မကောင်းတဲ့စိတ်ကနေကောင်းတဲ့စိတ်ဖြစ်အောင်ပြင်ရမယ်ဗျဟုတ်လားအဆင့်နှိမ့်တဲ့စိတ်ကနေအဆင့်မြင့်တဲ့စိတ်ဖြစ်အောင်ပြင်ရမယ်ဟုတ်ရလားအဲ့ဒီလိုပြင်တဲ့အပိုင်းကိုဦးဇင်းတို့အခုတရားရဲ့တတိယပိုင်းရောက်လာပြီနော်မကောင်းတဲ့စိတ်တွေရဲ့ကြောက်မဲ့ဖွယ်ရာကလေးတွေကိုဒေသနာတော်လေးတွေထုတ်ပြီးတော့ဦးဇင်းပြောခဲ့တယ်နော်ကောင်းတဲ့စိတ်ရဲ့တကယ်မျက်နှိုးဖွယ်ရာအရေးပါပုံအချက်လက်အဓိကကြပုံလေးကိုလည်းပဲဒေသနာတော်လေးတွေနည်းနည်းထုတ်ပြီးတော့ပြောခဲ့တယ်နော်အခုဘာကိုပြောမယ်စိတ်ကိုဘယ်လိုပြင်ကြမလဲဆိုတာလေးနဲ့ပတ်သက်ပြီးအဲ့ဒါကြတော့ဦးဇင်းတို့ကဘာပြောချင်တော့ဆိုတော့ပေတတို့ကြားဖို့ပါလေပန္တိတသာမဏေဆိုတာလေဟုတ်လားဇလန်းတွေကတော့ကြားဘူးနေတာဆိုတော့ဦးဇင်းတို့ကအကျေပြောနေစရာမလိုဘူးလို့ထင်ပါတယ်ကတ္တပမြတ်စွာဘုရားလက်ထက်ကမဟာဒုတ်ဆိုကြားဘူးတယ်မဟုတ်လားကတ္တပမြတ်စွာဘုရားကိုငကျင်းသားနဲ့ဆွမ်းကတ်တယ်လေဟုတ်လားတရားမင်းကလာပြီးတော့ချက်ပေးတယ်လေကြားဘူးတယ်မဟုတ်လားနှိမ့်နေတဲ့အိမ်ကလေးတွေကိုမြတ်စွာဘုရားဝင်သွားတာကတ္တပမြတ်စွာဘုရားဝင်သွားတာမြေကြီးကလည်းနှိမ့်မပေးဘူးအိမ်ကလည်းမြင့်မပေးဘူးဒါပေမဲ့မြတ်စွာဘုရားရဲ့အရက်တော်ပဂရိအနေအထားတိုင်းပုံမှန်ပဲဝင်သွားတယ်အံ့ဩစရာကောင်းတဲ့တကိုးတော်လို့ဆိုရမှာပေါ့အိမ်ကိုမြင့်ပေးတာလည်းမဟုတ်ဘူးတဲ့ဗျာမြေကြီးကိုနှိမ့်ပေးတာလည်းမဟုတ်ဘူးတဲ့ဗျာဘုရားကသေးသွားအောင်ဖန်ဆင်းလိုက်တာလည်းမဟုတ်ဘူးတဲ့ဗျာသို့တော့အစဉ်ပြေပြေပဲအိမ်ထဲကိုကြွသွားတယ်တဲ့ဒါကလေးကခေါင်းထဲပေါ်လာလို့ပြောလိုက်တာဟုတ်လားအဲ့ဒီမဟာဒုက္ခဦးဇင်းတို့မြတ်စွာဘုရားလက်ထက်ကြတော့ရှင်သာရိပုတ္တရာကိုတော်မြတ်ကြီးရဲ့အင်မတန်ရင်းနှီးတဲ့ဆရာတကားတွေရဲ့အိမ်မှာတကားကြီးတွေရဲ့အိမ်မှာတထေးသေးကျွဲရဲ့အိမ်မှာလူလာဖြစ်တာကိုဟုတ်လားအဲ့မှာလူလာဖြစ်တော့ငါဘုစုကျေးဇူးကြောင့်ဒီလိုဖြစ်လေဩရှင်သာရိပုတ္တရာကျေးဇူးကြောင့်အဲ့ဒီမှာနာမည်မှဲ့တဲ့နေ့မှာသူ့အောင်မှာခင်းထားတဲ့တသိန်းတန်တဲ့ကပလာလေးကိုကလေးလေးကတကယ်မှရက်သားလာသားလေးနော်အဲ့ဒါလေးကိုကပလာလေးကိုလက်ညှိုးလေးနဲ့ရစ်ပြီးတော့ပေးခြင်းသူကဒါကိုလည်း तू မနိုင်ဘူးပြောလည်းမပြောတတ်ဘူးလေအဲ့ဒီမှာဒီလက်ကလေးကိုဖြေလိုက်ရင်ကလေးကဘာလို့တော့ငိုတယ်အဲ့ဒီမှာရှင်သာရိပုတ္တရာသိတယ်ဒီကလေးကသူ့ကိုဒီကပလာပေးခြင်းနေတယ်ဘာလို့နေရတော့ကျေးဇူးတင်လွန်းလို့ကျေးဇူးဆက်နေတာသူကဟုတ်လားရှင်သာရိပုတ္တရာကိုပေးခြင်းနေတယ်ကလေးကထားပါတော့အဲ့ဒီမှာဒီရှင်ပန္တိတာကနောက်9နှစ်သားအရွယ်ရောက်တဲ့အခါကျတော့ရှင်သာရိပုတ္တရာကိုတော်မြတ်ကြီးရဲ့တပည့်ဖြစ်တယ်ဆိုကြပါစို့ဟုတ်လားအဲ့ဒီမှာဆုံးငံကြွသွားတော့ပေတတုတိမဲ့အပိုင်းတွေကိုဦးဇင်းအကုန်ကြော်ခဲ့တယ်နော်ဟုတ်လားဆုံးငံကြွသွားတော့ကိုရင်လေးကနောက်ကလိုက်သွားတယ်နောက်ကလိုက်တော့
ဦးဇင်းတို့တာဝတိမြို့ရဲ့ပြင်ဘက်မြို့ထဲကိုမဝင်ခင်ဆိုတော့လေတွေရှိတာပေါ့အဲ့ဒီလေတွေထဲမှာမြောင်လေးတွေသွေးပြီးတော့တောင်သူတွေကရေကိုကိုလိုရာယူပြီးတော့စပားဆိုင်ပြိုးကြတာပေါ့လေအဲ့ဒီမှာကိုရင်ကမေးတယ်အရှင်ဘုရားဒီရေတွေမှာစိတ်ရှိလားဘုရားလို့မေးတယ်ဒါဟန်ဆောင်ပြီးတော့မေးတာမဟုတ်ကလေးအနေနဲ့ရေကိုကိုလိုတဲ့နေရာကိုသွေးပြီးတော့ယူတယ်ဆိုတော့ရေကိုလူတယောက်ကများအမိန်ပေးပြီးတော့မင်းဟိုကနေဟိုသွားဒီကနေဒီသွားလို့ပြိုးလို့ဒီရေကပဲစိတ်မြန်းရှိလို့ခိုင်းတာကိုများလုံနေသလားလို့ तू ထင်ကောင်းထင်မယ်ပေါ့နော်ဒါကြောင့်ရေမှာဘာရှိလားလို့မေးတယ်လေစိတ်ရှိလားလို့မေးတယ်အဲ့ဒီတော့ရှင်သာရိပုတ္တရာကစိတ်ရှိလက်ရှိပဲပြောတယ်ကိုရင်ရေမှာစိတ်မရှိပါဘူးဩအဲ့တော့ကလေးကစဉ်းစားတယ်ကိုရင်ကစဉ်းစားတယ်စိတ်မရှိတဲ့ရေကိုတောင်ကိုလိုချင်တဲ့နေရာကိုရောက်အောင်ယူလို့ရသေးတယ်ဆိုရင်စိတ်ရှိတဲ့ငါစိတ်ရဲ့အလိုကိုမလိုက်ဖဲနဲ့ငါရဲ့အလိုကိုသာနဲ့စိတ်ကိုလိုက်စေမယ်ဒီစကားလေးပါလာတယ်ဟုတ်လားဒါကြောင့်စိတ်ကိုငါလိုသလိုငါပြင်မယ်လို့ပထမတစ်ချက်သူအဲ့ဒါလိုစဉ်းစားတယ်တဲ့ဒါကတော့ပါရမီရှင်လည်းဖြစ်လို့ဒီလိုလဲစဉ်းစားတတ်တာနေမှာပေါ့ပါရမီကလည်းလိုပါတယ်နော်ဒီကိစ္စမိုက်များခုဒကာဓမ္မတို့ဦးဇင်းတို့လည်းကိုယ်တိုင်မစဉ်းစားတတ်ပေမဲ့လို့ပါရမီတွေပါလာလို့သူများစဉ်းစားပြီးသားကိုအယံသင်ရတယ်အဲ့ဒါလည်းကံကောင်းခြင်းတစ်မျိုးပဲဟင်ဒကာကြီးဒီမိုက်များခုဒါလေးဦးဇင်းကခေါင်းထဲပေါ်လာတယ်နော်ကိုယ်တိုင်စဉ်းစားရမလိုပဲနဲ့သူများစဉ်းစားထားတာကိုအယံသင်မရဘူးလားကိုယ်တိုင်ပံကာတီထွင်စရာမလိုပဲနဲ့ပံကာရဲ့အရာတာကိုအခုဘာဖြစ်နေတော့ခံစားနေရတယ်ကိုယ်တိုင်မီးလုံးတီထွင်စရာမလိုပဲနဲ့မီးရဲ့အယောင်အလင်းကိုခံစားနေရတယ်ဒါလည်းကံကောင်းတယ်လို့ပြောလို့မရဘူးလားအဲ့ဒါလည်းပါရမီပါတာပဲဟုတ်လားဒကာကြီးဒီမှာမြတ်အဲ့ဒါလည်းပါရမီပါတာပဲနော်အေးအခုကိုရင်ကဘာတော့စိတ်မရှိတဲ့ရေကိုတောင်ကိုလိုရာကိုယူလို့ရတယ်ဆိုရင်ငါရဲ့အလိုကိုစိတ်ကိုလိုက်စေမယ်စိတ်ရဲ့အလိုကိုငါမလိုက်ဘူးလို့အဲ့ဒါလိုစဉ်းစားတယ်အဲ့ဒါနဲ့ကိုရင်ကလေးနဲ့တဲ့အတွေးခေါ်တွေတွေးတာဆိုတော့မျက်နှာကလည်းတော်တော်တီသွားမှာပေါ့နော်အဲ့ဒါနဲ့မြို့ထဲရောက်တဲ့အခါကျတော့မြို့အစွန်အဖျားမုတ်ဆိုးတွေရှိတယ်အဲ့ဒီမုတ်ဆိုးတွေကအဲ့ဒီခေတ်ကတော့လေးတွေမြားတယ်နဲ့သားကောင်လိုက်တာကိုဗျအဲ့ဒီမှာသူတို့ရဲ့မြားတံလေးတွေကိုလူရန်ကိုဖြောင်းဖြောင်းတန်တန်စိုက်နိုင်အောင်မြားတံကဖြောင်းဖို့လိုတယ်လေအဲ့တော့ဝါးချမ်းတွေကိုစိတ်ပြီးတော့လှုပ်ထားတဲ့ပဂတိမြားတံကမဖြောင်းသေးဘူးနည်းနည်းလေးတော့ကွေးကောက်မှုလေးရှိတယ်အဲ့ဒီကောက်မှုနဲ့ပြစ်လိုက်ရင်လိုတဲ့နေရာကိုမရောက်နိုင်ဘူးအဲ့ဒီတော့ဒီဝါးတံကိုမီးပြပြီးတော့အပူပေးပြီးတော့မျက်လုံးတစ်ဖက်မှိတ်ပြီးတော့တိတိကျကျကြည့်ရတယ်ဖြူးဖြောင်းနေတယ်အဲ့ဒီလိုဖြောင်းနေမှနောက်ကငှက်မွေးလေးတက်ပြီးတော့လူရာကိုပြစ်လိုက်ရင်တန်းပြီးတော့စိုက်သွားတာတကယ်လို့မြားတံကကောက်နေတယ်ဆိုရင်လူရာကိုမရောက်နိုင်ဘူးဘလောက်ပဲလက်တဲ့ပါတယ်ပြောလူရာကိုမရောက်နိုင်ဘူးအဲ့ဒီလိုမြားတံဖြောင်းနေတာကိုကိုရင်ကအထူးအဆန်းတထေသားဆိုတော့လေဘယ်မြင်ဘူးပါမလဲဗျာဟုတ်လားအဲ့ဒါနဲ့အရှင်ဘုရားဘုံမြားတံလေးတွေကိုမီးအပူပေးပြီးတော့ဖြောင်းနေတယ်အဲ့ဒီဝါးတံလေးတွေကစိတ်ရှိလားလို့မေးတယ်တဲ့မေးပြန်ပြီတော့စိတ်ရှိလားတဲ့ကိုရင်ဝါးတံလေးတွေမှာစိတ်မရှိပါဘူးအဲ့တော့ကိုရင်ကစဉ်းစားပြန်တယ်စိတ်မရှိတဲ့ဝါးတံကိုတောင်အပူပေးပြီးတော့လိုသလိုလုံနိုင်တယ်ဆိုရင်စိတ်ရှိတဲ့ငါတန်တန်ကိုငါလိုသလိုလုံမယ်တဲ့တိတဲ့သူ့ကိုသူဘယ်လိုလုပ်မယ်လိုသလိုလုပ်မယ်တဲ့ဗျာကြီးကျယ်လိုက်တဲ့စကားနော်တခါကြီးမိုက်မြဟုတ်လားကိုကောင်းကောင်းပြင်မယ်လို့ပြောနေတာနော်ကိုပါလဲကောင်းကောင်းပြင်မယ်လို့ပြောနေတာအဲ့ဒါနဲ့ကိုရင်ကစိတ်ရဲ့အလိုကိုငါမလိုက်ဘူးငါရဲ့အလိုကိုစိတ်ကိုလိုက်စေမယ်ဒီအချက်ကသူယုံမှာသူတော်ကောင်းကွဲပြားသွားစေတာပဲနော်သူတော်ကောင်းဆိုတာမိမိကစိတ်ရဲ့အလိုကိုမလိုက်ဖဲနဲ့စိတ်ကိုယ်သာလည်းမိမိရဲ့အလိုလိုက်အောင်လုံနိုင်သွားကြတဲ့ပုဂ္ဂိုလ်တွေကိုသူတော်ကောင်းလို့ခေါ်တာပဲအဲ့ဒီလိုမလုံနိုင်မင်းနဲ့မိမိရဲ့အလိုကိုစိတ်ကမလိုက်ဖဲနဲ့စိတ်ရဲ့အလိုကိုသာလည်းမိမိကအမြဲတမ်းလိုက်နေရတယ်ဆိုရင်တော့ဘာဖြစ်မလဲပြုံးမှဖြစ်မယ်ဟုတ်လားတခါကြီးမိုင်းများအေးအဲ့ဒီမှာကိုရင်ကအဲ့ဒါဒုတိယချက်ဆက်စဉ်းစားရင်းနဲ့သွားပြန်ရောအဲ့ဒါနဲ့လေးသမားမြားသမားတွေရဲ့အိမ်ကလွန်တော့ဘယ်ရောက်တုံဆိုတော့လက်သမားဆရာတွေရဲ့အိမ်နဲ့ဖြတ်တော့လက်သမားဆရာတွေကတက်သားတွေကိုစူးတွေဆောက်တွေနဲ့ဓားတွေနဲ့ရွေးနေကြတယ်လူတို့ပုံဖြစ်လာအောင်ခုတ်ထစ်ရွေးနေကြတယ်အဲ့ဒါကိုမြင်တော့တက်သားတွေကိုသူတို့ကြိုက်တဲ့ပုံပေါ်လာအောင်လုပ်နေတာကိုမြင်တော့ကိုရင်ကမေးပြန်နေတယ်အရှင်ဘုရားဒီတက်သားတွေမှာစိတ်ရှိလား
ကိုရင်တက်သားတွေမှာဘယ်စိတ်ရှိပါမလို့ဒီတော့ကိုရင်ကဘာစဉ်းစားတော့ဆိုတော့စိတ်မရှိတဲ့တက်သားကိုတောင်လိုရာလို့လို့ရတယ်ဆိုရင်ငါကိုငါဘောင်းမဲကြောင့်လိုရာလို့လို့မရရမှလေအဲ့ဒီမှာဘယ်နှချက်သူစဉ်းစားလိုက်တယ်လေ၃ချက်စိတ်ကိုဘလို့ပြင်မလဲဆိုတဲ့အပိုင်းလေးကိုပြောနေတယ်နော်အေးအဲ့ဒီ၃ချက်လဲစဉ်းစားပြီးတော့ကိုရင်ကတန်တိဋ္ဌံကြသွားတယ်ဘလို့တန်တိဋ္ဌံကြသွားတော့ဆိုတော့အရှင်ဘုရားတဲ့တပည့်တော်အရှင်ဘုရားနဲ့ဆုံးကမလိုက်တော့ဘူးတပည့်တော်ကြောင်းပြန်တော့မယ်တဲ့ကိုရင်ဘာလို့မှာတော့ဆိုတော့တပည့်တော်ကိုယ့်ရဲ့စိတ်ကိုရေမြောင်းနေတဲ့ကရေတွေကိုကိုလိုရာကိုသွဲယူတယ်လို့မျိုးကောက်နေတဲ့မြားရံတွေကိုအပူပေးပြီးတော့ဖြောင်းတယ်လို့မျိုးတေရိုင်းတုံးတွေကိုလိုတဲ့ပုံစံရအောင်ရွေတယ်လို့မျိုးကိုယ့်ရဲ့စိတ်ကိုစိတ်တိုင်းကြဖြစ်အောင်သွားပြင်မလို့အဲ့ဒါလိုပြောတာနော်ကျောင်းတော်ကိုပြန်ပြီးတော့ကမ္မထံအာယုံတရားနှလုံးကျင့်သုံးမယ်ပေါ့အဲ့ဒီလိုပြောတော့မထေရမြတ်ကြီးကလည်းကောင်းပြီအဲ့ဒါကိုရင်ကမှားသေးတယ်အရှင်ဘုရားတဲ့တပည့်တော်ဘုငကျင်းသားလေးရအောင်ဆုံးခံခဲ့ပါတဲ့သူကငကိုဘွားကဘာလှူခဲ့တာတော့ငကျင်းသားလှူခဲ့တာကံတွေစိတ်တွေစေတနာတွေရဲ့အစွမ်းတွေကလည်းဆန်းကြည်တယ်ဗျအဲ့ဒီလိုငကျင်းသားလှူခဲ့တော့ရတာပဲငကျင်းသားကဒါဘယ်သိပ္ပံပညာရှင်ရဲ့ပစ္စည်းနဲ့မှတိုင်းတာလို့တွက်ချက်လို့စုံစမ်းလို့ထောက်လှမ်းလို့မရနိုင်ဘူးဗျအဲ့ဒါဘာခေါ်မလဲကမ္မဝိပါကောအာစိန်တေယောကိုလှုပ်ထားတဲ့အလုပ်တွေရဲ့အစွမ်းတတ္တိဆိုတာနားလည်ဖို့အတွက်ကြံစီဖို့ခက်ခဲတယ်ဟုတ်လားကြံစီခြင်းနယ်ပယ်ရဲ့ဟိုဘက်ကိုလွန်သွားတယ်လို့ပြောကြပါစို့ကံရဲ့အကြောင်းကိုတအားနားလည်အောင်ကြံစီမယ်ဆိုရင်အခက်မသိရင်စိတ်တောင်ဖောက်ပြန်သွားနိုင်တယ်။ဘာလို့ဆိုတိတ်ပြီးတော့ကျေပြန်လွန်းလို့လေးနဲ့လွန်းလို့နားလေတဲ့လောက်ပဲနားလေမယ်အကုန်လုံးနားလေဖို့မဖြစ်နိုင်ဘူးနော်ဘူဇံလောကံဤလေးတံမကြံအပ်စွာယူဒလကြားဘူးတယ်မို့လားဘုဆိုတာမြတ်စွာဘုရားနဲ့ပတ်သက်ပြီးတော့ဘုရားရဲ့အစွမ်းတွေအင်မတန်ကြီးကျယ်တယ်ပါရမီတွေအကြီးအကျယ်အထွတ်ထိပ်ရအောင်ဖြည့်ခဲ့တာဆိုတော့အကျိုးတရားတွေကအင်မတန်ဆန်းကျယ်အင်မတန်ပြည့်စုံအင်မတန်လုံလောက်နေတော့ကိုယ့်ရဲ့တထွားတမိတ်ဉာဏ်လေးနဲ့ဖြစ်မှဖြစ်နိုင်မှာမလားလို့ဘုရားနဲ့ပတ်သက်ပြီးတော့စဉ်းစားမယ်ဆိုရင်နားမလဲတဲ့အချက်တွေအများကြီးရှိဇံစိတ်ဆွမ်းအားကြောင့်ရလာတဲ့ဇံတရားနော်အဲ့ဒီဇံတို့ရဲ့အကြောင်းကိုစဉ်းစားမယ်ဆိုရင်လေကိုမမှီတဲ့အတွက်ကြောင့်အကုန်လုံးနားလဲဖို့မလွယ်ပါဘူးဘူဇံလောဆိုတာဗာလေလောကကြီးရဲ့အကြောင်းဘယ်ကနေစဖြစ်လာဘာတွေတုံးဘာတွေတုံးဟာဂျိုးတွေနက်ခတ်တွေတာယာတွေကျဲဘာတွေတုံးတတ္တဝါတွေကဘာတွေတုံးလောကကြီးဘလို့တုံးကဲစဉ်းစားသမ်းဟင်ဒီကမာကြီးတွေညံနဲ့ငုံမိရလားမငုံမိဘူးအဲ့ဒါကိုကမသိဘဲနဲ့ပေးတီးပြီးတော့ထိုင်းပြီးတော့စဉ်းစားနေမယ်ဆိုရင်အဖြေရနိုင်မှာမလားမရနိုင်ဘူးမြတ်စွာဘုရားလက်ထက်ကတကားတယောက်ကအဲ့ဒါလိုပဲစဉ်းစားဘူးတယ်စဉ်းစားရင်းနဲ့သူဘာလုပ်တုံဆိုတော့သူအတွေးတွေလွန်တာပေါ့လေလွေရင်းနဲ့သာဝတိမြို့ရဲ့ပြင်ဘက်ကရေကန်တကန်သားမှာသူစိတ်ပြက်ပြက်နဲ့ထိုင်နေတဲ့ထိုင်တော့အဲ့ဒီနာမှာကြာရွက်ကလေးတွေကြာဘူးလေးတွေလည်းရှိတယ်အဲ့ဒီဟာကိုသူစိုက်ကြည့်နေတော့စစ်သားတွေစစ်တပ်တွေရှေ့တုန်းကမင်းကြီးမင်းသားတွေဝတ်ထားတဲ့အဝတ်မျိုးနဲ့ပေါ့လေဟုတ်လားအင်္ဂါ၄ပါးရှိတဲ့စစ်တပ်ကြီးကအဲ့ဒီကြာဘူးကြာစတွေရတဲ့ဝင်သွားတာတဲ့သူမျက်စိနဲ့မြင်လိုက်တယ်မြင်လိုက်တော့သူကစဉ်းစားတယ်မဖြစ်နိုင်တာကြီးနော်ငါယူမြဲယူသွားပြီလားမသိနော်ကြာဘူးကြာဆွဲတွေကိုဘာလို့အင်္ဂါ၄ပါးနဲ့ပြည့်စုံတဲ့စစ်တပ်ကြီးဝင်သွားတဲ့အဲ့ဒါနဲ့ तू တော်တော်လန့်သွားတယ်ငါဘာတွေတွေးမိလို့ဘာလို့ငါတကယ်မြင်လိုက်တာအဲ့ဒါနဲ့ तू ကလူတွေကိုပြောတယ်သူ့ရဲ့မိတ်ဆွေပေါင်းတဲ့တွေကိုဟေးငါယူမြဲသွားပြီလားမသိဘူးကြာဘူးကြာဆွဲတွေကိုအင်္ဂါ၄ပါးနဲ့ပြည့်စုံတဲ့စစ်တပ်ကြီးဝင်သွားတာငါမြင်လိုက်တယ်အဲ့တော့ဘေးကလူတွေကလည်းဘယ်နာလဲတော့သေကြတယ်မင်းကြောင်သွားပြီပေါ့ဒီခေတ်စကားနဲ့ဆိုအဲ့ဒါကြောင်သွားတာမဟုတ်ဘူးအဲ့ဒါတကယ်ဝင်သွားတာတဲ့အဲ့ဒါမြတ်စွာဘုရားဟောထားတာရှိတယ်အတူဓာတွေနဲ့တာဝရိန်ဓာတွေနဲ့စစ်ဖြစ်ပြီးတော့နော်အဲ့ဒါအတူဓာနတ်တွေကရှုံးပြီးတော့အဲ့ဒီကြာဘူးကြာတဲ့တွေကိုဝင်သွားတာကိုယ်အောင်ဖြောက်ပြီးတော့ဝင်သွားတာဟိုကလူတွေမမြင်အောင်လို့အဲ့ဒီလိုဖြောက်ပြီးတော့ဝင်သွားတာအဲ့ဒါကို तू မြင်လိုက်တာဆိုလိုတာကဦးသိန်းကဘာပြောချင်တာတော့လောကကြီးဆိုတာကျေပြတ်ပါတယ်နည်းနည်းပါတယ်ဟုတ်လားကိုသိနိုင်တာလေးတဲ့အစာပေါင်းများစွာမသိနိုင်တာတွေဟာအများကြီးရှိပါတယ်နော်ကိုသိပြီးတော့အထင်မကြီးကြဖို့ပေါ့အထင်သေးဖို့ပြောတာမဟုတ်ဘူးနော်ကိုပမာဏကိုနားလေဖို့ပြောတာစကားတွေအများကြီးဘေးတွေထွက်ကုန်ပြီဦးသိန်းသိတယ်ဟုတ်လားဘူဇံလောကံ
ဤလေးတံမကြံအစွာယူတတ်လားဒါလောကအကြောင်းပြောနေတာနော်နောက်ကံဆိုတာကခုနတုန်းကအရာပေါ့အခုပါလေကိုရင်လေးကဘာသာနဲ့စားကျင်တာလို့မှားလိုက်တာလေငကျင်းသားနဲ့စားကျင်တာရခဲ့တယ်မဟုတ်လားရခဲ့တယ်ထားပါတော့တူတူပြောကြပါစို့ကိုရင်ကအကြောင်းပြန်ပြီးတော့တရားအထုတ်တယ်တိရွက်ကြွေတန်လေးငှက်အော်တန်လေးမှမကြားရအောင်တရားမင်းနဲ့နမကြီးလေးပါစောင့်ရှောက်ရတယ်လို့ဆိုတယ်ဘုံရှင်ကံရှင်ပြတဲ့ဘာရှင်ဘုံရှင်ကံရှင်ဆိုတော့ဘုံဒီကံတွေကဘယ်နာလေးကမြန်သွားပြီးတော့တူးပြီးတော့ယူလာတာလေဘယ်သူဒီကမြန်တောင်းလာတာလေအဆိုင်ခဲကြီးလားဘာကြီးလဲညာကြီးလဲလို့အဲ့ဒါလိုမြန်စဉ်းစားနေသလားအဲ့လောက်တော့အဆင့်နိုင်မယ်မထင်ပါဘူးဟဲ့တခါကြီးဒီမိုင်မြန်ဘုံဆိုတာပုံညဆိုတဲ့တရားကနေဆင်းသက်လာဟုတ်လားပုံညဆိုတာဗာလေပုံညဆိုတာကုသိုလ်ကောင်းမှုကိုပြောတာကောင်းတဲ့စိတ်တွေနဲ့လှုပ်ထားတာကိုပုံညဘုံကံနော်တဲ့ပြောရရင်ကောင်းတဲ့စိတ်ကလေးတွေနဲ့ပြုသမျှပြောသမျှကြံသမျှဒီအဲ့ဒါဘုံကံပဲနော်ဘုံကံကြီးခြင်းလွယ်လွယ်လေးဟုတ်လားခုလောလောဆယ်စိတ်ကောင်းနှလုံးကောင်းမွေးလိုက်တောက်လျှောက်ဘုံကံရှိလာတယ်လောလောဆယ်စိတ်ယုံမှမွေးလိုက်တာနဲ့ပြန်တဲ့ဘုံကံလုံးဝမရှိတော့တခါကြီးမိုက်မြအဲ့တော့သူတစ်ချိန်လုံးကပြုတ်ခဲ့တဲ့ဘုံကံအခုလာပြီးတော့အကျိုးပေးတာဟုတ်ရလားအဲ့ဒါနဲ့ကိုရင်ကအဲ့ဒါလောက်ဘုံကံလဲကြီးတော့အကျိုးတရားတွေကလည်းရတာပေါ့လေအဲ့ဒါနဲ့ကိုရင်ဘာဖြစ်တုံဆိုတော့ယဟန္တာဖြစ်တယ်ဟုတ်လားအဲ့ဒီယဟန္တာဖြစ်ပြီးဆိုတော့မှမြတ်စွာဘုရားကရှင်သာရိပုတ္တရာကိုကိုရင်အနှောင့်အယှက်ဖြစ်မှာဆိုလို့အချိန်တောင်ဆွဲထားရသေးတယ်ရှင်သာရိပုတ္တရာကြွလာတော့ကိုရင်ကအနာဂံပဲဖြစ်သေးတယ်အဲ့ဒီချိန်မှာရှင်သာရိပုတ္တရာကတကားများခောက်လိုက်မယ်ဆိုရင်တရားအနှောင့်အယှက်ဖြစ်မှာဆိုလို့မြတ်စွာဘုရားကကိုရင်ဒီမရောက်အောင်ရှိကနေကြိုးပြီးတော့ရှင်သာရိပုတ္တရာကိုပြဿနာတွေမေးတာကိုရင်ရဲ့ဘုံကံကဘုရားကတောင်မလုပ်တယ်ရှောင်းလျှောက်တာဟုတ်လားအေးဦးစင်ကဇလန်းတွေမပြောချင်ဘူးနဲ့တော်တော်စုံသွားပြီဟုတ်လားပြောစရာလေးတွေကလည်းအဲ့ဒါကနည်းနည်းကောင်းလို့ပါနော်အေးအဲ့ဒါနဲ့ကိုရင်ယဟန္တာဖြစ်ပြီဆိုတော့မှမြတ်စွာဘုရားကအဲ့ဒါကိုအကြောင်းပြုပြီးတော့ဦးဇင်းတို့ဒကာကြီးဒကာမကြီးများဦးဇင်းတို့အတွက်အင်မတန်အသုံးတဲ့မဲ့တကယ်လည်းအသုံးတဲ့တဲ့ဂါထာကလေးမြတ်စွာဘုရားအဲ့ဒီမှာဟောတယ်အဲ့ဒါကတော့ဒီတရားတော်ရဲ့အနှစ်ပေါ့နော်ဥဒကံဟိနေယင်ကြီးနိဋ္ဌိကာဒါရုံဓမယန္တိတေသနံအတ္တနံဥဒကံဟိနေယန္တိနိဋ္ဌိကာဒါရုံဓမယန္တိတစ္ဆကာဥဒကံဟိနေယန္တိနိဋ္ဌိကာဥတုကာရောဝတေဇနံဒါရုံဓမယန္တိတစ္ဆကာအတ္တနံဓမယန္တိပန္တိတာနိဋ္ဌိကာလေသမားတို့သည်ဝါမြောင်းတူ၍လေကိုလိုရာယူကြကုန်သောပုဂ္ဂိုလ်တို့သည်ဥဒကံရေကိုနေယန္တိမိမိလိုရာရက်သို့ရောက်အောင်ဆောင်ကြကုန်၏လေသမားတွေမြောင်းသမားတွေမြောင်းဖောက်တဲ့လူတွေဟာရေကိုလိုရာကိုဆောင်ယူသလိုမျိုးနော်ဥဒုကာရောမြားသမားတို့သည်လေသမားတို့သည်တေဇနံမြားတံကိုနမယန္တိမိပြ၍ဖြောင်းအောင်ဖြောင်းကြလေကုန်တဲ့ကဲ့သို့တစ္ဆကာလက်သမားဆရာတို့သည်ပပုဆရာတို့သည်ဒါရုံတေရိုင်းတုံးကိုနမယန္တိမိမိအလိုရှိတဲ့ပုံသဏ္ဍာန်ဖြစ်အောင်ခုတ်ကြရွေကြဂုံတဲ့ကဲ့သို့ပန္တိတာကြောင့်ကျိုးမြင့်သည့်ပညာရှိတို့သည်အတ္တနံမိမိကိုယ်ကိုဓမယန္တိဆုံးမတော်မူကြကုန်၏ဥပမာ၃ချက်မြတ်စွာဘုရားပေးလိုက်တယ်ဟုတ်လားမြောင်းသမားတွေဟာရေကိုလိုရာကိုယူသလိုမျိုးလေးသမားတွေဟာမြားတံကိုမီးပြပြီးတော့ဖြောင်းသလိုမျိုးနော်ပပုဆရာတွေလက်သမားဆရာတွေဟာတေရိုင်းတုံးကိုလိုရာပုံရောက်အောင်ခုတ်ရွေကြသလိုမျိုးပညာရှိတဲ့ပုဂ္ဂိုလ်ဟာမိမိကိုယ်ကိုဝါမိမိရဲ့စိတ်ကိုကောင်းအောင်ပြင်ရမယ်ယဉ်ကျေးအောင်ပြင်ရမယ်အပြစ်ကင်းအောင်ပြင်ရမယ်ဥပမာဘယ်နှချက်ပေးလိုက်တယ်၃ချက်ပေးလိုက်တယ်ဥပမာလေးတိုင်းမှာစိတ်ဝင်စားတဲ့ရှိရေကိုလိုရာသွဲယူတယ်တဲ့နော်ပထမပေးလိုက်တဲ့ဥပမာနော်ရေကိုဘလို့လိုရာကိုသွဲယူတယ်ရေကိုကနိုင်နေလိုရာကိုသွဲယူလိုက်တယ်တကယ်လို့ရေကိုမနိုင်ဘူးဆိုလို့ရှိရင်ပိတ်တဲ့ရင်ရေတွေကြီးလာပြီရေတွေကိုမထိန်ချုပ်နိုင်တော့ဘူးဆိုရင်ဘယ်တဲ့ထည့်လိုက်ရလဲတဘာဝဘေးအန္တရာယ်လို့တောင်ပြောရတယ်နော်ဟုတ်လားကြောက်စရာမကောင်းဘူးလားရေကိုမထိန်နိုင်တော့ဘူးဆိုတာနဲ့တပြိုင်တည်းရေဟာဘာဖြစ်လာတယ်တဘာဝဘေးအန္တရာယ်တည့်ရအနေနဲ့တတ္တဝါတွေကိုနှိပ်စက်လာတော့တာပဲ
အဲ့ဒီရေကိုထိန်းနိုင်ပြီဟေးမြောင်းကလေးတွေနဲ့မင်းဒီသွားမင်းပြီးတော့ဒီလာခဲ့မင်းဟိုနားလေသွားအောင်လို့ရေကိုကိုကြိုက်တယ်လို့စေစားနိုင်ပြီဆိုတာနဲ့တပြိုင်တည်းရေဟာကိုယ့်ရဲ့အလုပ်